တဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာသိအချိန်တွေသင်လေးတမို့ထားစီးပူးပန်းလာတဲ့နဲ့အောင်စိတ်မခွဲခွာသူအားလုံးနဲ့အနည်းဆုံးမှာမနိုင်ငံလုံးဆိုင်ရာကိုင်းရင်းသားလူငယ်များညီလာခံကို2015ရွေးကောက်ပွဲမတိုင်မီရှမ်းပြည်နယ်မြောက်ပိုင်းပင်လုံမှာကျင်းပမယ်လို့ဒုတိယအကြိမ်ညီလာခံဖြစ်မြောက်ရေးအလုံးမှုဆောင်ကော်မတီအစည်းအဝေးကကြေညာခဲ့ပါတယ်။ကိုင်းရင်းသားလူငယ်များညီလာခံမှာဘာရီဆွေးနွေးကြမှာလဲ။မြမပြည်တွင်းမှာရှိတဲ့လူမျိုးချင်းချင်းတစ်ယောက်နဲ့တစ်ယောက်ချစ်ကြည်ရင်းနှီးစွာယုံကြည်မှုအပြည့်နဲ့နေထိုင်ပြီးကိုင်းရင်းသားဒေသတွေမှာဖြစ်နေတဲ့ပြဿနာတွေကိုပူးပေါင်းဖြေရှင်းကြဖို့တိုင်းရင်းသားဒေသတွေမှာငင်းငင်းရရဖို့နဲ့အဲ့ဒီဒေသနေထိုင်သူတွေဂန်းတူအခွင့်ရေးရဖို့ညီလာခံကျင်းပဖို့ရည်ရွယ်တာဖြစ်တယ်လို့အလုံးမှုဆောင်ကော်မတီဝင်မင်းနောင်ထောကဆိုပါရယ်ဖက်ဒရယ်ပြည်ထောင်စုပေါ်ပေါက်လာရေးတွေမှာတိုင်းရင်းသားလူငယ်တွေပါဝင်မှုအားကောင်းစေဖို့လည်းရည်ရွယ်တယ်လို့ဆိုပါရယ်ဒီမြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားလူငယ်ချင်းချင်းဟိုတယောက်နဲ့တယောက်ချစ်ကြည်ရင်းနှီးစွာယုံကြည်မှုအပြည့်အဝနဲ့နေထိုင်မယ်တိုင်းသားဒေသတွေမှာဖြစ်နေတဲ့ပြဿနာတွေကိုဘယ်လိုပူးပေါင်းပြီးဆောင်ရွက်ကြမလဲဆိုတာကိုကျွန်တော်တို့ကအဲ့ဒီအရာကိုပေါ်ထွက်လာဖို့ဒါရည်ရွယ်ချက်နောက်တစ်ခုပေါ့နော်နောက်တစ်ခုကပါဆိုတော့တိုင်းသားဒေသဒီရဲ့ဒေသဖွံ့ဖြိုးရေးနဲ့နောက်တစ်ခုကဒီငြိမ်းချမ်းရေးကိုတူတက်အောင်လုပ်ဖို့ရယ်နောက်တစ်ခုကကျွန်တော်တို့ကဒီတိုင်းသားဒေသတွေမှာရှိတဲ့တိုင်းသားလူမျိုးတွေရဲ့အခွင့်အရေးအပြည့်အဝရရှိဖို့ဒါကိုလည်းရည်ရွယ်တယ်နောက်တစ်ခုကဖက်ဒရယ်ပြည်အောင်စုပေါ့နော်စနစ်တစ်ခုပေါ်ပေါက်ရေးအတွက်ရဲ့နောက်တစ်ခုကကျွန်တော်တို့ကနိုင်ငံရဲ့အမျိုးသားနိုင်ငံရေးနောက်တစ်ခုကဒီမူဝါဒအချမှတ်ရေးဒီမှာတိုင်းသားလူငယ်တွေရဲ့ပါဝင်မှုပို့ပြီးတော့မှအားကောင်းလာရေးပေါ့နော်အဲ့ဒီအတွက်ရည်ရွယ်ပြီးတော့မှကျွန်တော်တို့ကဒီပွဲဥလုပ်ဖို့မြန်မာနိုင်ငံမှာရှိတဲ့တိုင်းသားလူငယ်တွေအားလုံးစုပြီးတော့မှညီလာခံတရက်လုပ်ဖို့ပေါ့နော်ဒီရည်ရွယ်ချက်နဲ့ကျွန်တော်တို့လုပ်တာပေါ့လူမှုရေးစီးပွားရေးနိုင်ငံရေးနယ်ပယ်တွေမှာလူငယ်တွေပါဝင်မှုအားကောင်းလာဖို့ဆိုတာလူငယ်တွေပေါ်မှာပဲမူတည်ပြီးအခုလိုမြန်မာနိုင်ငံလုံးဆိုင်ရာတိုင်းရင်းသားလူငယ်များညီလာခံကျင်းပတင်တာကြာပြီလို့လည်းပြောပါရယ်တိုင်းရင်းသားလူမျိုး16မျိုးကကိုယ်စားလှယ်တက်ရောက်ခဲ့ပြီးမေလ18ရက်နဲ့18ရက်နေ့ရက်ကြာအော်ကစ်ဟိုတယ်မှာကျင်းပခဲ့တဲ့ညီလာခံဖြစ်မြောက်ရေးဆွေးနွေးပွဲမှာအပြန်အလှန်နားလည်မှုလွဲနေတာကြောင့်ဖြစ်နေတဲ့စစ်ပွဲတွေရပ်တန့်ပြီးဖို့လက်ရှိဖြစ်နေတဲ့ပြည်ပခါတွေကိုနိုင်ငံရေးတွဲဆုံဆွေးနွေးပွဲတွေနဲ့ဖြေရှာပေးဖို့နဲ့တိုင်းရင်းသားဖက်ဒရယ်ပြည်ထောင်စုတည်ထောင်ဖို့အဘောထုတ်ပြန်တောင်းဆိုခဲ့ပါရယ်လူငယ်ရီဟာငင်းငင်းရည်နိုင်ငံရေးဆွေးနွေးပွဲတွေမှာသစုတစည်းတည်းရှိမနေတော့ငင်းငင်းရည်ဖြစ်စဉ်တွေမှာကြန့်ကြာနေတယ်လို့ဆိုသူကတောင်းအောင်ကြောင်းသားလူငယ်များအဖွဲ့ကမိုင်းဆယ်ရက်ကတော့ညီလာခံမှာတနိုင်ငံလုံးကတိုင်းရင်းသားတွေကိုဖိတ်ကြားမှာဖြစ်လို့အခက်အခဲတွေကိုတင်ပြတဲ့အခါဘုံသဘောတူညီမှုနဲ့ဘယ်လိုဖြေရှင်းမယ်ဆိုတာတွေထွက်ပေါ်လာမှာဖြစ်တယ်လို့ပြောပါတယ်